ဒီလိုညဉ့်ညဉ့်အချိန်အကြောင်းကိုပြောချင်လို့ရဂ်ဂီမျူဇစ်ကိုမှရွေးချယ်ခဲ့တဲ့သူတို့ဘယ်လိုခက်ခဲရှိနေမလဲ။ကျမတို့မိသားစုမှာကျမအခုအင်အားကံမောင်းမှာစပုခွားနဲ့တွေ့ဆုံမှုတော့ရရှိနေပါတယ်။ကျမရဲ့လက်ထဲမှာတော့ယူပီမေကွန်အားကုန်းနဲ့တူယူပီရက်ချယ်ရှိနေပါပြီ။ ဟုတ်ကဲ့ယူပီစီစဉ်မှာတွေ့ရတဲ့အတွက်ဝမ်းသာပါတယ်ရှင့်။ဟုတ်ကဲ့ပါဝမ်းသာပါတယ်ကျွန်တော်။ဟုတ်ကဲ့ရှင်ဟုတ်။ပထမမေကွန်အနေနဲ့ပေါ့နော်အကွာဒီရက်ဂီမျူဇစ်နဲ့ပဲညဉ့်ညဉ့်ရဲ့အကြောင်းပြောပြကြခဲ့ရပါတော့။အခြားမျိုးစားတွေနဲ့ရောဗာဖြစ်လို့ဒီရက်ဂီညဉ့်ညဉ့်ရဲ့မျူဇစ်ကိုမချပြနိုင်ရတာလဲ။ဘော့ဒ်မာလီရဲ့အချင်းဟောတာတိတ်ပြီးတခုကျွန်
ာငင်းချမ်းမှုတွေအများကြီးရှိတယ်။သူ့မှာအားတွေအများကြီးရှိတယ်ကျွန်တော်သိ။ဆိုတော့ဘဝဆန်တဲ့ဒီ music ကိုကျွန်တော်ကနှစ်သက်တဲ့ဒီ music ဘလိုင်းလေးပေါ်မှာပဲကျွန်တော်ကနေတော့ဝင်နေပါရှင်းနေပါ။နောက်ဆုံးတော့ကျွန်တော်ရဲ့လူကဒီ music ကိုအခုတိုင်းနဲ့ပတ်သက်ပြီးတော့ဟိုဟာကောင်းတဲ့အမှတ်တရလေးရှင်ပြပြပေးပါလား။သူတကယ်တော့ကျွန်တော်သားကြီးပါနော်သူကအခုဆိုရင်သူ့မှာလည်းဒီ music ကိုလေးပါလာတယ်သူလုပ်တဲ့အထဲကနေကျွန်တော် add on ရတယ်ဟာလည်းရှိပါတယ်အချင်းတစ်ပုတ် arrangement လုပ်တယ်ပေါ့နော်အဲ့ဒီ music တစ်ခုကိုဒီ reggae လေးလည်းပါတယ်ဒီ reggae ရဲ့ hip hop session လေးရဲ့အဲ့ဒီ rap နဲ့အယူလေးပါတယ်၃မျိုး music ၃မျိုးကိုသူက arrange လုပ်ပြီးတော့ကျွန်တော်မသိထားပါဘူးသူလုပ်ထားတယ်range to range လောက်ပြီးတော့ဒီမိုလေးလုပ်တဲ့အချိန်မှာကျွန်တော်အံ့ဩပါတယ်နော်။ဟာတူတော့ကျွန်တော်အဲ့ဒီအချိန်မှာကျွန်တော်ဘာမှမသိသေးဘူးဒီအမီးနဲ့ပတ်သက်တယ်သူကတော့တော့ဆိုကျွန်တော်အဲ့ဒီအဖြစ်အပျက်လေးကတော့အမှတ်ရစီပါတယ်သူစီကကျွန်တော်အများကြီးတော့ပြန်ပြီးယူရအောင်ပဲဆိုတော့ကျွန်တော်နားလေသဘောပေါက်လိုက်တယ်အဲ့ဒါကိုကျွန်တော်ပြန်ပါဒါအမှတ်တရလေးအခုရဲ့စမင်ကိုခေါင်းလျှော်ဖို့ခေါင်းလျှော်ရင်ဘယ်နှဘူးလောက်တောင်းရလဲကျွန်တော်တမန်လိုပဲလျှော်ပါတယ်ခေါင်းလျှော်ရင်ဘူးလောက်ကိုလည်းမကုန်ပါဘူးကျွန်တော်အဓိကတော့ဥယေပေါ့နော်ဥယေပေါ်မှာကောင်းလို့ပြောပုတ်ခဲ့ခဲ့ပြီးတော့ဒီလိုကြားတယ်ကျွန်တော်ဒီအောင်ဒီနဲ့တက်စီဒီလိုရောပါပဲသိအခက်ခဲမရှိတော့ရှိစီနောက်တစ်ခုရရှိတာရောဒီစနေ6ခုအတွက်တော့ကျွန်တော်လည်းအခြေပါ6တော့အကို့ပေါ့နော်လူတွေကနေပြီးတော့ဒီအခုနောက်မှာအကိုပြောခဲ့ရက်ဂ်ကြီးဆရာကြီးဘော့မာလေးအတိုင်းပဲအများတည်းပေါ့နော်ပုံစံတူညီလို့ပြောတာမျိုးတွေရှိတယ်အကိုကဘာလို့အဲ့ဘော့မာလေးကပုံစံနဲ့ပဲဒီဂီတကိုရှောင်းထမ်းတာအဓိကတော့ကျွန်တော်သူ့ကို crazy ဖြစ်တယ်သူလည်းကျွန်တော်ကိုအများကြီးလွှမ်းမိုးပါတယ်အဲ့တော့သူ့ style ကိုကျွန်တော်သဘောကျတယ်ကျွန်တော် like ကြည့်တော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ကသူ့စီရင်နေအများကြီးယူပေးတာဒီပုံစံဒီကျွန်တော်နှစ်သက်တယ်ကိုထက်တယ်ယူတာဒီနောက်ဆုံးမိကွန်းနေနေပေါ့နော်ကဘာပေါ်မှာစစ်မဖြစ်အောင်နီလန်းသုံးခုနဲ့လေလို့တားလို့ရမယ်ဆိုလို့ရှိရင်အခုဘယ်လိုနီလန်းမျိုးသုံးချင်လဲကျွန်တော် number 1အနေနဲ့တော့ကျွန်တော်ကဘာကြောင့်စစ်ပြရလဲဆိုတော့ကျွန်တော်လည်းအများနဲ့ကျွန်တော်ပွဲတွေမှာပြောပါဒီစစ်ပွဲတွေဖြစ်နေအစိုးရကဒါဘာကြောင့်ဖြစ်ပါလဲဒါကြောင့်ဖြစ်ပါလဲဆိုတိကျတဲ့အဖြစ်ဒါအစိုးရကျွန်တော်တို့ရဲ့ကိစ္စဆက်ပဲအစိုးရလက်ထက်မှာစစ်ပွဲတွေဖြစ်နေတာဒီလိုကြုံရခဲ့ကျွန်တော်လူချင်းတာတော့အဲ့ဒါကိုလူချင်ပါတယ်နောက်တနည်းကတော့စစ်ဆိုတဲ့အရာကြီးမရှိတော့ဘူးအတွက်ကဘာကြီးထဲမှာမရှိဖို့ဘူးအတွက်ဆိုတော့ကျွန်တော်တို့အားလုံးရဲ့နှလုံးသားထဲမှာအမုန်းမရှိဘူးပေါ့နောက်ဆုံးတစ်ခုလှုပ်ချင်တာကတော့အမေရိကန်မှာတခြားဟိုကျွန်တော်တို့လူပေါ့ဗျာမိဘလည်းမင်းကျွန်တော်ဆိုမင်းကျွန်တော်တခြားနိုင်ငံလည်းရောကျွန်တော်မင်းကျွန်တော်ပြင်ရင်လို့ပြင်ရတာအာ I'm Korean မှာညာဖြစ်တယ်တကယ်တော့ကျွန်တော်ကမြန်မာနေနဲ့ဖတ်တာကျွန်တော်ဆိုလို့ချင်တာကAmerican ကအမေရိကန်ဩစတြေးလျမှာလည်းအဲ့လိုပဲအမေရိကန်လေးရှိတယ်ပြင်သစ်ပို့ဆိုးတယ်လူတွေပေါင်းလို့လာဒါပေမဲ့သူ့ရဲ့ဒီဟွာတဲ့ကိုရောက်သွားပြီးဒီ citizen ခံလိုက်ပြီးဆိုရင် you are friends ဆိုတော့ကျွန်တော်ကအဲ့လိုမျိုးလုံးချင်ဒီဟာတွေဖြစ်လာဖို့အတွက်ဆိုတာအခြေခံကြဆုံးကျွန်တော်တို့ကပဲပြီးသွားတယ်ဟိုကြောင်းနေတော့အဲ့တော့ကျွန်တော်တို့ကအဲ့ဒီသဘောတရားရေးရတယ်အကုန်လုံးကိုကြောင်းသင်ခန်းစာရဲ့ကုတ်စင်ကျွန်တော်တို့ကထည့်နိုင်သင်ရိုးထဲမှာထည့်နိုင်ဆိုတော့ကျွန်တော်အဲ့ဒီတုံးကတော့ကျွန်တော်အဓိကဒီစစ်ပွဲကြီးကြောက်တော့ဆိုတဲ့ဟာပြောပါစေကျွန်တော်အဲ့ဒီသုံးခုနဲ့ကျွန်တော်ပြောချင်ပါတော့ဟုတ်ကဲ့ရှင်အခုလို Jupiter Star Season မှာကျမတို့ရဲ့မိကွန်း၅ခုကိုဖြစ်ပေးတဲ့အတွက်အခုကျေးဇူးတင်ပါတယ်ကျွန်တော်လည်းကျေးဇူးရရနေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်တို့နောက်ဆုံးပါဦးမယ်ဟုတ်ကဲ့